ဆိုပါတယ်လမ်းဆုံးမရောက်လမ်းဆုံးမရောက်လက်မမြောက်ပဲဇွဲတန်တန်နဲ့သွားပါလို့လည်းဆိုပါတယ်အဲ့တော့ဣန္ဒြေအဲ့ဒါတွေအားလုံးဖြစ်ဖို့အတွက်ဣန္ဒြေအရန်ရေးကြည့်ပါတယ်ဣန္ဒြေကိုတော့ကျွန်တော်တို့ Sunday ဆုံးပေါ်မှာဣန္ဒြေလို့ကျွန်တော်တို့ကဟိုစကလုံးအမြင့်မတုံးပါဘူးဆရာကြီးကလည်းတုံးခဲ့ပါတယ်ကျကြီးကကျူနီလောက်ဖို့ပဲညှိပေးတဲ့ဟာလေးပဲကျွန်တော်တို့သုံးပါတယ်ဒါလေးတွေနဲ့လည်းဓမ္မမိတ်ဆွေတို့ကဒီအိန္ဒြေလေးတွေညီသွားကြပြီးတော့ဓမ္မမိတ်ဆွေတို့တွေရုပ်သဘောနာမ်သဘောကိုလည်းတွေ့သွားပြီးဒီရုပ်သဘောနာမ်သဘောလေးတွေ့တဲ့အခါမှာဒီနေ့တော့ကျွန်တော်တို့ဆရာကြီးရဲ့ညွှန်ကြားချက်အတိုင်းဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့ဘာလုပ်ရမလဲဆိုတော့ဆရာရဲ့တပည့်တွေကတူဦးဦးကိုကျွန်တော်ကနေပြီးတော့တတိမာညံပေါင်းစပ်မှဆိုတဲ့ညံကိုတတိမာညံဘလို့ပေါင်းစပ်ပြီးညံဘလို့ဖြစ်အောင်ရှုသွားလဲဆိုတာကိုကျွန်တော်တယောက်ကိုဘုရင်ကျွန်တော်ကနေပြီးတော့ခေါ်ထုတ်ပြီးတော့ဆွေးနွေးပါမယ်အခုဒီနေ့တော့တင်ပို့ဖို့ဆိုညီမလေးက host လုပ်နေတယ်ဆိုပေမဲ့ဆွေးနွေးပြလို့ရမလားတက်တယ်ဟိုကမမမတော်ခင်ခင်မြင်တော့မမမတဲတော့လက်ထောင်ထားတယ်အေးဟုတ်တယ်ဟုတ်ဟုတ်အဲလက်တော့ထောင်ထားတယ်ဒါပဲဆရာတပည့်တယောက်ကိုပို့ရင်ဆွေးနွေးပြီးတော့ပါအဟုတ်ကဲ့အေးအဲ့တော့ဆရာညွှန်ကြားချက်အတိုင်းဆိုလို့ရှိရင်မိုးမိုးရေအဆင်ပြေမလားတကယ်လို့မိုးက host လို့တော့တာဝန်ကြီးနေရင်အင်းညီမလေးဆရာဦးဖိလစ်ကိုဖိတ်လိုက်မယ်နော်ဆရာညီမလေးတာဝန်ကြီးနေဟုတ်ပြီအဲဆိုလို့ရှိရင်ဆရာဦးဖိလစ်အဲတတိမာညံပေါင်းဆက်မှာဆိုတော့အာယုံပေါ်မှာတတိပေါ်မှာညံပေါင်းဆက်ဒါလေးဟာဦးဖိလစ်ရဲ့တရားရှုမှတ်လာတဲ့ကိုယ်တွေ့လေးကိုဆရာကနေပြီးတော့ sharing လုပ်ပြီးမျှဝေပေးပါအဲဒါလေး request တော့ပါတယ်ဆရာဟုတ်တောက်တန်နေနေတမမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါဟုတ်ကဲ့ဆရာဟိုတတိနဲ့ညံဘယ်လိုပေါင်းဆက်လဲဆိုတော့ကျွန်တော်ရဲ့တရားအထုလေ့ကျင့်မှုပေါ့နော်ကျွန်တော်ရဲ့ကိုယ်ပိုင်လုပ်တဲ့ဟာတော့ဆရာပြောပြောနေကြပေါ့ဆဆချင်းရတော့စိတ်အေးထားပြီးတော့စောင့်ကြည့်တာပေါ့စောင့်ကြည့်ရင်တတိနဲ့ပေါ့အဲ့ဒါစောင့်ကြည့်နေရင်းနဲ့တဖြည်းဖြည်းကျွန်တော်ဒီတမာတိရှိလာတဲ့အခါကျတော့ဒီရုပ်တဘောတွေကိုစတင်ပေါ်လာပါတယ်ကျွန်တော်တွေ့ဆိုတော့အဲ့လိုပေါ်လာတဲ့ချိန်မှာလည်းအရင်တော့ဆက်ဆက်ကျင်းတော့ဟိုပေါ့နော်ဟာဒါရုပ်တဘောတွေဒါပေါက်ပြန်တယ်အဲ့လိုဟိုဟိုမှတ်တာပေါ့ဒါနဲ့နောက်ပိုင်းကျတော့အဲ့ဒါကိုကျွန်တော်ကဟိုတဖြည်းဖြည်းငါဟို noting မလုပ်တော့ဘူးနော် identify မလုပ်တော့ဘူးဒီတဘောတရားကိုပဲကျွန်တော်ကစိတ်ကိုအေးအေးလေးဆက်ပြီးတာတခါလေးကြိုက်စိတ်ကနည်းနည်းလှုပ်ရှားတော့တွေ့ပြီဆိုပြီးတော့အဲ့ပေါ်လာပြီဆိုပြီးတော့အဲ့လိုဟာလေးတွေလည်းဟိုကပေါ်လာတယ်အဲ့ဒါကိုလည်းဒါဟိုစိတ်အေးပဲထားဆက်ထားတယ်စိတ်ဟိုစိတ်ကိုမှန်မှန်လေးပဲဆက်ထားသွားပြီးတော့နောက်အရင်တော့ကတော့ဒီပေါက်ပြန်တာတွေ့ပြီဆိုရင်ကျွန်တော်ဘူတဘောအေးတဘောတွေတင်းတဘောတွေအဲ့တော့လာလေးတွေဟို note လို့နေပေါ့အဲ့နာမှာတင်းတော်တော်လေးဘာဆက်လို့မှမသိကြဘူးပေါ့နောက်ပိုင်းကျတော့မှဆရာကြီးပြောလို့ဒီရုပ်တဘောတွေတွေးပြီးဆိုတာနဲ့ညာဖြစ်အောင်လုပ်ပါလို့ဆရာကြီးကပြောပြထားတဲ့အတွက်ချက်ချင်းရုပ်တဘောတွေတွေးလိုက်တာနဲ့ညာဖြစ်အောင်လုပ်ဖို့ဆိုပြောတယ်တော့အဲ့လိုညာဖြစ်ဖို့ဆိုတာလေဒီဒီရုပ်တော်တွေပေါက်ပြန်နေပြောင်းနေတာအဲ့မှာကျွန်တော်တစ်ချက်ပြန်အဲ့နေရာမှာတစ်ခါပြန်တက်နေပြန်ရောဘာလို့ဆိုတော့ပေါက်ပြန်တာကိုလည်းကျွန်တော်နားလဲတာမှားခဲ့တယ်ပြောင်းနေတာကိုလည်းကျွန်တော်ဟာတိဒီလိုနဲ့အမှန်တကယ်တမ်းကိုတိတိနေတာဟာတကယ်ဟိုပေါက်ပြန်နေဆိုပါလဲပြောင်းနေဆဲဆိုတာကိုလည်းကျွန်တော်သိချင်မသိခဲ့မှားအချိန်ကမှားခဲ့တာပေါ့နှစ်လသုံးလလောက်ကတော့ကိုအမှန်တင်ပြီးတော့တော့ပေါ့အဲ့လိုပဲနောက်ပြီးတော့ကျွန်တော်ကပြောင်းလဲတာကိုရင်တွေ့တယ်ဒါကျွန်တော်တည်းပုံကြီးထင်ရှားတယ်ဆိုတော့ပြောင်းလဲပြီးတော့မှဖောက်ပြန်တယ်ဆိုတော့ဖြစ်တာပြက်တာကိုအဲ့ဒါကိုလိုက်ရှာလိုက်ဟိုကကိုလှုပ်ဟိုကပေါ့နော်မှားနေတာ
မှန်တကယ်တော့နောက်ပိုင်းကျတော့မှဆရာဦးတင်နိုင်တို့ဒီမှာရှိတဲ့ဆရာဆရာမတွေစန်ဒေးစုမှာရှိတဲ့ဆရာဆရာမတွေဓမ္မမိတ်ဆွေနဲ့ဆွေးနွေးပြီးတော့နောက်ဆရာကြီးတွေပြန်ပြီးတော့ကျွန်တော်တို့ဆွေးနွေးတာကိုသိလိုက်တဲ့ခါပြန်ပြောပြတဲ့ခါကျမှကျွန်တော်ပြန်ပြီးတော့ဟိုကိုပြန်ပြီးတော့ဟိုလှုပ်လိုက်တဲ့ခါကျတော့ဟိုနားထောင်ပြီးတော့တေချာဟိုချစ်ပြန်လဲပြန်ပြောကျွန်တော်နိုင်မှနည်းနည်းလေးပြန်သဘောပေါက်လာဖောက်ပြန်တယ်ဆိုတာအရင်ဆုံးတွေ့တာဖောက်ပြန်တယ်ဆိုတာဒီပူတဘောအေးတဘောဖြစ်နေအဲ့ဒါဖောက်ပြန်တယ်ဆိုတာနားလဲပေါ့ပြီးတော့မှပြောင်းနေတယ်ဆိုတာဟိုအဲ့လိုဒီဟိုတဘောပေါက်လာတယ်ဟိုအဲ့ဒါနဲ့နောက်ဖြစ်ပြဆိုတာကိုလည်းရှားတာပေါ့အရင်တော့ကတော့ဖြစ်တာပြတယ်ဘယ်တော့မှဖြစ်တော့ဖြစ်တယ်ဘယ်တော့မှပြတ်သွားလဲအဲ့ဒါဒီကိုလည်းရှားအဲ့ဒါအမှားကြီးမှပေါ့နော်ဆရာကြီးပြောတာပေါ့ပြတာဟိုပဲကြည့်ရမှာသူ့တဘောသူဖြစ်နေကျွန်တော်ကပြတ်တာရုပ်အဲ့လိုပဲဒါဟိုရှာတာပေါ့ရှာတဲ့အခါမှာဆိုအဲ့ဒါဒီကတော့နည်းနည်းတဘောပေါက်လာတော့အခုတော့အဲ့ဒါတွေကျော်လာတဲ့ခါကျတော့ဒီရုပ်တဘောတွေဖောက်ပြန်ပြောင်းလဲတာကိုပေါ်ပြတာဒီကိုတွေ့လာတဲ့ခါကျတော့စိတ်မမှန်အေးအေးလေးနဲ့ပဲဆက်ပြီးတော့ဩဒီဖောက်ပြန်တယ်အဲ့ဒါကိုညံဖြစ်အောင်ဆိုပြီးတော့ဒါမမြဲပါလားဆိုတာကိုအနိစ္စနေစာဆိုတာကိုအဲ့ကြမှာကျွန်တော်တဘောပေါက်လာဒါဒီကိုပြောနေပါတယ်နောက်ပြီးတော့ဒီတနေရာတည်းလည်းဖြစ်နာမဟုတ်ပြန်ကြည့်တိုင်းတကူပါဟိုပေးပေးထင်ရှားတဲ့ဟာဒါပေမဲ့တတိထားတဲ့ကတနေရာမှာတော့အဆုံးထိပေါ့နော်ဒီအနေစာဖြစ်တာဖောက်ပြန်တာနောက်ပြီးတော့အနေစာရဲ့အနတ္တရဲ့အဲ့ထိကြအောင်ဉာဏ်ဖြစ်အောင်ဒီတော့ကျွန်တော်ဒါတန်နိုင်တော့ဟိုမှတ်ပါတယ်တခါလေးကြားတယ်တနည်းနဲ့တနည်းကူးနေတယ်အဲ့ချိန်ကျရင်ဆရာကြီးပြောလို့ပဲကျွန်တော်ပူတောင်းငြိမ်နေတဲ့မှာစိတ်ကငြိမ်နေမှာပူတောင်းမြင်နေရတာဟိုးဟိုးမှာဖောက်ပြန်လိုက်ဒီမှာဖောက်ပြန်လိုက်အဲ့ဒါတွေကပူပြောထင်ရှားလာတယ်အဲ့ဒါကိုဟိုတိုင်းနဲ့တွေ့တိုင်းပေါ်တိုင်းလိုက်ပြီးတော့ဟိုမြေပဲတတိနဲ့ပဲနေရာမှာတနေရာမှာကိုကျွန်တော်ညံဖြစ်တဲ့အထိပေါ့နော်အဆုံးထိကြအောင်ကျွန်တော်မှတ်တယ်မှတ်ပြီးတဲ့ခါကျနောက်ထင်ရှားရာရုပ်တဘောကိုအဲ့ရနေဟိုမှတ်ပါတယ်အဲ့လိုညံဖြစ်အောင်ကျွန်တော်ဒီတတိနဲ့ညံပဲလို့တွဲလဲဆိုတာကျွန်တော်ဒီလောက်ပါပဲအဲ့လောက်ပဲကျွန်တော်တည်တဲ့လောက်နေနဲ့ကျွန်တော်လုတ်တော့လေးကိုမျှဝေပေးတာပါမမရှိနေခွင့်လို့ပါမရှိလပို့ါပဘြန်ူးအိုဖလစ်ဒါတို့အများကြီးခေါ်ပါတကယ်ျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါတို့အများကြီးခေါ်ပါတယ်ကျွန်တော်တို့ဆရာကြီးဖြစ်စေခြင်းနဲ့ဟာကျွန်တော်တို့ဒီကိစ္စမှာရှိနေသေးတဲ့ဆရာတော်ကြီးဒေါက်တာနန္ဒမာလာတို့ဖြစ်စေခြင်းနဲ့ဟာသာသနာနဲ့ကြုံတုံးပါတို့ရုပ်သဘောတွေနံသဘောတွေအတုသဘောနဲ့သူဖြစ်နေတာတဲ့သဘောလေးတွေတရားလေးတွေအစိုးမရတဲ့သဘောလေးတွေတွေ့သွားတယ်ဆိုတာလေးကဟာဆရာအုပ်ဖိလေကျွန်တော်တို့ဒီဘဝမှာဒီဖြစ်အကျိုးနှက်လာပါပြီ။သာဓုအများကြီးခေါ်ပါတယ်ဆရာ။အဲ့တော့ဆွေးနွေးမျှဝေပေးသွားတာလည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ဟိုရစ်ဆန်ထောင်ထားတဲ့ကမမဒေါက်တာမြင့်ကိုဖိတ်ခေါ်ပါတယ်။ဆွေးနွေးပေးပါမှာဟုတ်โอเคပါဒီအိန္ဒိယကစတဲ့ထက်ကြောင်တရား၉ပါးဆိုတာလေးကိုခုနကမေးနေတာဆရာခုဟုတ်နကဲ့ဆရာပြောသွားပြီအဲ့ဒါကိုမသုံးဘူးညှိပေးတာပဲဆရာကြီးကသုံးတယ်ဆိုတော့ပြီးသွားပြီပေါ့နော်အဲအဲ့ဒါလေးကိုမေးတာပါဆရာဟာဟုတ်ကဲ့ဟာအဲ့ဆိုကိုရှုတဲ့ဟာလေးကိုပြောပြပါမယ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါအဲကိုတိုင်းရှင်းနေတဲ့ကိုတွေ့ပေါ့နော်ဆရာဟုတ်ကဲ့ဆရာများဆရာနှင့်တကွာဆရာဆရာမများဓမ္မယောဂီများအားလုံးမင်္ဂလာပါကျွန်မရှုနေတာတော့ဆရာအာသင်္ကြန်ကလေးอ่ะပေါ့နော်ဝင်လာတဲ့အခါဇက်တိုက်ပေါ့နော်ဆရာရှုလာတဲ့အခါမှာအာဆရာကြီးပြောတဲ့အတိုင်းပဲအဲစိတ်အေးထားတယ်တတိထားစောင့်ကြည့်တယ်ပေါ့နော်အဲ့ဒီမှာတတိနဲ့ညံကိုဘယ်လိုပေါင်းလာလဲဆိုတော့ကိုရှုရင်နဲ့ပထမဆုံးတွေ့လာတဲ့ဟာလေးတွေပေါ့နော်ဆရာနှာတိဝါးကနေတွေ့လာပြီးတဲ့အခါမှာဟောပူတယ်ဝင်သွားတယ်ပူတယ်အဲထွက်သွားတယ်ပူတယ်ဝင်သွားတယ်အေးနွေးတယ်အဲအဲ့ဒါလေးကနေဆက်ပြီးကြစ်လာလိုက်တာဆိုတော့တဖြည်းဖြည်းနဲ့ပေါ့နော်ဆရာအဲ့ဒီမှာတတိထားရင်းနဲ့ဘာကိုတွေ့လာလဲဆိုတော့အဲ့ဒီပူစဲမှာပဲ
ပြောင်းလဲမှုတွေကိုတွေ့လာတာပေါ့เนาะဆရာဟာပြောင်းလဲပြီးတော့အဲ့ဒီကတခါပြောင်းလဲပြီးတော့ဖောက်ပြန်လာတယ်ပူလာကနေပြီးတော့ဟာတိုးပြီးပူလာတယ်ကျော့သွားတယ်အဲ့ဒီပြောင်းလဲလေးတွေကနေပြီးတော့အဲ့ဒီကနေပြီးတော့ဘာဖြစ်လာလဲဆိုတော့ဟာပြောင်းတာပူလာမရှိတော့ဘူးအဲ့ပူလာကြီးကတဖြည်းဖြည်းနဲ့တိုးပြီးတော့ပျောက်သွားတယ်ဖောက်ပြန်သွားတယ်မရှိတော့ဘူးအဲ့ဒါလေးကိုသိလာတာပေါ့เนาะအဲ့ဒီမှာဘာဖြစ်လာဆိုဆရာကြီးကအဲ့ဒီမှာကျွန်မကိုဘာပြောလဲဆိုတော့တတိနဲ့စောင့်ကြည့်ရင်စောင့်ကြည့်ရင်နဲ့ပေါ့เนาะဟိုတတိကလည်းအပြင်ကိုမထွက်သွားဖို့အတွက်ထိရင်နဲ့တိလာတဲ့အခါအေးစစ်စစ်နဲ့ဟိုကစောင့်ကြည့်လာတဲ့အခါမှာဘာကိုတွေ့လာလဲဆိုတော့ပူစဲမှာပြောင်းလဲဖောက်ပြန်တဲ့ဟာကိုကျွန်မတိလာတယ်တိလာပြီးတဲ့အခါမှာဒါကြီးကမတိမြဲဘူးပြောင်းလဲသွားပြီအဲ့ဒါလေးကိုတိလာတာပေါ့เนาะအဲ့ဒီမှာပူသေးကနေပြီးသွားတဲ့အခါမှာတစ်ချက်ဘာတိလာသေးလဲဆိုတဲ့အခါမှာဒါကြီးကမမြဲဘူးအနတ္တသဘောတွေပါလားဆိုတာလေးကိုလည်းတဖြည်းဖြည်းနဲ့တိလာတာပေါ့เนาะဆရာတိလာရင်နဲ့အဲ့ဒီမှာနောက်ပိုင်းပါလဲဆိုတော့ဖြစ်ပြီးတော့ပြတ်သွားတာပါလားဖြစ်ပြီးတော့ပြတ်သွားတယ်အဲ့ဒီပူသေးမှာပူလာကိုလည်းတိတယ်တိပြီးတဲ့အခါမှာတိနေတဲ့စိတ်ကိုလည်းတိလာတယ်တိရဲ့အခါမှာပြတ်သွားတယ်မရှိတော့တဲ့ဟာကိုလည်းတိလာတာပေါ့เนาะဆရာတဖြည်းဖြည်းနဲ့အဲ့ဒီမှာဒါရီယာဒါဖြစ်ပြီးပြတ်သွားတယ်ဖြစ်ပြီးပြတ်သွားတယ်တိပြီးတိတာစိတ်ကတိတာလည်းပြတ်သွားတာပါလားအဲ့ဆိုရုပ်တရားတွေကလည်းရုပ်ရဲ့သဘောတွေကလည်းပြက်နေတာပဲစိတ်ကလည်းပြက်နေတာပဲဆိုတာလေးတွေပါအဲ့ဒါလေးကိုတိလာတာပေါ့เนาะဆရာအဲ့လိုတိရင်နဲ့ဖြစ်ပြက်ကိုတိရင်နဲ့ဘာဖြစ်လာလဲဆိုနောက်ပိုင်းမှာတပြင်းပြင်းအဲ့ဒီမှာတတိထိုင်းနဲ့နေစဉ်မှာရောပေါ့เนาะတရားောင်းတဲ့အချိန်မှာရောအဲ့ဒါလေးတွေကိုလည်းကျွန်မဆက်ပြီးတော့ကျင့်လာတာပေါ့เนาะကျင့်လာရင်ကျင့်လာရင်နဲ့နေစဉ်မှာလည်းအဲ့ဒီမှာပူတယ်တိုးတာလေးတွေကိုသိလာတယ်သိလာပြီးတဲ့အခါမှာအဲ့ဒါတွေကလည်းပြောင်းလဲဖောက်ပြန်နေတယ်ဆိုတဲ့သဘောလေးကိုလည်းပို့ပြီးတော့သိလာတာပေါ့နော်ဆရာအဲ့ဒါလေးတွေဖြစ်လာတယ်အဲ့မှာတခါအခုဘာဖြစ်လာဆိုထိုင်လိုက်တာနဲ့ကိုကထိုင်လိုက်တာနဲ့ဘာကိုသိလာဆိုချက်ချင်းတိုးတဲ့သဘောအဲ့ဒီမှာအာနာပါနမှာဆရာငါးအဆင့်လောက်ပြီးကိုတန်းပြီးတော့သိလာတယ်ဆရာအခုနောက်ပိုင်းမှာလေအဲ့ဒီမှာတိုးတယ်ဟုတ်တယ်တိုးတယ်တိုးပြီးမရှိတော့ဘူးသိလိုက်တာနဲ့သိလိုက်တာနဲ့ဒီကဖြစ်ပြရနဲ့ပြတ်သွားတာကိုချက်ချင်းကိုအဲ့ဒါလေးကိုသိလာတာပေါ့နော်ဆရာအခုနောက်ပိုင်းမှာတတိနဲ့အဲ့မှာကိုတတိလေးနဲ့ဆရာကြီးပြောတယ်အဲ့ဒီမှာတိကများသီလေးကိုရအောင်လို့ကိုတတိနဲ့ကိုနေတတ်အောင်လို့ဆိုတဲ့အခါအဲ့ဒါလေးကိုလည်းကျွန်မဆက်ပြီးရောကျင့်နေတာပေါ့နော်ဆရာအမှားရှိရင်လည်းဆရာပြောပေးပါဦးနော်ဆရာလိုတာလေးတွေဖြစ်ပေးပါဦးအဲ့ဒါမလေးမပပါါဘူအးခုတော့ကျွန်တော်တို့ဟုတ်ကဲ့ပဒါီနေ့မဒေါ်ခင်ခင်မြင့်သိဉ္ဇံတွင်ကနေစဝင်လာတော့နေကတတ္တတရားအကောင်းကောင်းနဲ့အမြဲတမ်းကျွန်တော်တို့တွေနဲ့ဆွေနွေးပြီးတော့ကိုယ့်အတွက်ကိုယ့်အတွက်ကိုဂျိုးအတွက်ကိုယ့်သာသနာနဲ့ကြုံတုံးမှာရအောင်လုံးလာဝရိယစိုက်ပြီးယူနေတာကျွန်တော်တို့အင်တန်ဝိမဝန္တာရှိရပါတယ်အခုအားတကျွန်ော့ဟုတ်ကဲ့ခပင်ါခင်မြင့်အမတော်ခင်မြင့်ဆွေးနွေးသွားတာတွေဟာဆိုရင်ကို confirm လုပ်ပြီးတော့ကိုဆုတ်ဖြတ်သွားမှာပါဒါတွေကလေအဲ့တော့ကျွန်တော်တို့တွေဟုတ်ကကဲ့တပေါาะဒီဆွေးနွေးသွားတဲ့ပုံကနေပြီးတော့ပဲကျွန်တော်တို့တွေကနေပြီးတော့ဓာတုတွေအများကြီးခေါ်တယ်ဒီအခြေအနေကောင်းလေးတစ်ဟခုတ်ုကဲ့ကပိါုရောက်တယ်ဆိုရင်ကျွန်တော်တို့ဆရာကလည်းကျွန်တော်တို့အများရန်ပြောသလိုပဲဘာပြောလဲဆိုတော့ဆရာပြောတဲ့စကားလေးတစ်လုံးကိုဓမ္မမိတ်ဆွေတို့သတိရပါလိမ့်မယ်ကျွန်တော်ပြန်ပေါ်ပေးမယ်ယထာဘူတဉာဏ်ဆိုတာကဟုိတ်ုကဲ့ဆရာပြောတယ်ရုပ်ကိုရုပ်လို့သိပြီနာမ်ကဟိုုတ်ကဲ့နာမ်လို့သိပြီရုပ်ဆိုတာอืကိုมယ်တိုင်လှုပ်ယူတာလည်းမဟုတ်သူ့သဘောနဲ့သူဖြစ်လာတယ်ဒါကိုဖြစ်လာတဲ့သဘောကိုအနတ္တလို့စင်ကြင်ရမယ်ဒီပေါ်မှာတမာတိအာကောင်းကောင်းနဲ့ထိုက်တန်အဟောုတ်င်ကဲ့ကြည်လာတဲ့အခါမှာသောနာပြောတဲ့အင်ဒရီဆိုတဲ့ဂျူနင်းလေးကိုလှုပ်လာနိုင်တဲ့အချိန်မှာမားတို့ကိုဆရာဘလောက်ပြောသွားလဲဆိုတာဒီကျွန်တော်တို့ဒီအားလုံးမျက်ဝါးထင်ထင်ပဲ practical အောက်နေတယ်ပြောလိုက် principle အောက်တယ်ပြောလိုက်တို့မားတွေကိုဆရာကအပြည့်ဝစေတာအပြည့်နဲ့သင်ပေးသွားရင်လည်းကျွန်တော်မှတ်မိတယ်လေโอမှတ်เคမိတယ်အဲ့တော့โသอင်เคပေปးะသွားတယ်လို့လည်းအမားကို့အတွက်ကိုအရယူတာဟုတ်အရယူတဲ့အတွက်ဘာโอဖเคြစ်တปော့ะဆိုဒီနေ့ဒီအခြေအနေကောင်းလေးတွေကိုတွေ့ရတာပါအဲ့တော့ကျွန်တော်တို့
ရုပ်သဘောလေးတွေကသူ့ရဲ့ထိုက်တန်တဲ့တမာဒီလေးတွေရှိလာတယ်အိန္ဒြေလေးကလည်းညီလာတယ်ဆိုလို့ရှိရင်ဖြစ်စဲဖြစ်ခိုက်လေးမှာအမပြောသွားတဲ့စကားလေးပေါ်မှာပါပဲသူကပြောင်းလဲနေတယ်ပြောဟင်းုတ်လကဲဲ့နေတယ်ပြောင်းလဲနေတယ်ဆိုတာလေးတွေကိုတွေ့ရတယ်နေစဉ်မှာလည်းဒီလိုလေးတွေအားထုတ်လာတယ်ဆိုတော့အစောနာမြတ်စင်းဆောင်ဆရာတော်ဖျားကြီးရှင်းမြင့်တယ်လို့ပဲလေမနာမရကြားဟမာပြတ်ရှုမှတ်နေရမယ်ဆိုတာဟဆွန့်ခံသွားရင်လည်းရှုနေတယ်တဲ့နော်အဲ့တော့သူဘာကိစ္စလို့လို့ရှုနေတယ်တဲ့အဲ့တော့ဒါလေးတွေကလည်းဆရာဦးတိလင်ကလည်းရိုးရိုးရှင်းရှင်းပြောပါတယ်အထူးတွေလိုက်ပြီးတော့မှတ်မိနဟုဲ့တ်ကတဲ့ကယ်ပုံမှန်လုပ်နေတဲ့ကိုယ့်ရဲ့မူမဲ့လေးတွေကိုပဲတရားလေးမှတ်ပြီးသွားနေတဟယ်ုဆိုရင်တ်သတိပဋ္ဌာန်ဖြစ်နေပြီအဲ့ဒီသတိပဋ္ဌာန်ဖြစ်တဲ့အာကောင်းသွားပြီဆိုရင်အမတ်တော်ခကဲ့ခပေါမြင့်လို့ပဲဖြစ်စေဖြစ်စေမှာပဲယုံနံတရားတို့ဒါယုံနံလို့ကိုပိုင်ပိုင်နိုင်နေကိုယ့်ကိုယ်တရားတွေဆုံးဖြတ်ရှားရှားနိုင်နေဒီအချိန်မှာပဲမရှိခြင်းသဘောကိုလည်းဆုံးဖြတ်ရှားရှားနိုင်နေဟုတ်ဆကိဲ့ုလို့ရှိရင်ဒါလေးတွေကအချိန်ဒီကောင်းတစ်ခုကဟိုုတ်ရောက်ပြီးတော့တကယ်ကိုပဲကျွန်တော်တို့ဓမ္မမိတ်ဆွေတွေဓမ္မမောင်ဓမ္မတွေဒီလိုအချိန်ဒီလေးတွေကိုရောက်သွားကြတာလေးကိုဆရာကြီးလည်းအများကြီးဝမ်းမြောက်ဝမ်းသာဖြစ်နေမှာပါကျွန်တော်တို့လည်းအခုလိုကြားတဲ့အခါမှာဝမ်းမြောက်ဝမ်းသာတအားဖြစ်ပါတယ်အဲ့တော့အိန္ဒြေထက်ကြောင်းလေးတွေကိုလည်းအစွမ်းအသိကျင်လို့ရစ်စင်လေးထောင်လိုက်တယ်ဆိုပေမဲ့တလုံးနဲ့ဖြတ်ပြောလိုက်တဲ့ကျူနီလေးကိုလည်းအမရှိရောက်နေပါလိမ့်မယ်နော်ဒါလေးလည်းဟာဟုတ်ကဲ့ပါဟုတ်ကဲ့စုနန္ဒာလေးကရှေ့တပတ်ဒီမှာလည်းဒါလေးတွေကိုအိန္ဒြေထက်ကြောင်းတရား6ပါးဆိုတာလေးတွေကိုဘယ်လိုလေးတွေဆိုတာကလေးကဒါဒီနေ့တော့ခေါင်းစဉ်လောက်ပဲအချိန်သိမ့်မရတဲ့အတွက်သူ့ရဲ့ဒီနေ့ရတဲ့အချိန်ဒီလေးပေါ်မှာပဲဝရိယစိုက်ပြီးကလေးရှင်းပြသွားတာပါနောက်ရက်ဒီလည်းသူ sharing လုပ်ပြီးသင်ပေးပါလေဦးမယ်ဒါလေးတွေကအဲ့တော့အခုကျွန်တော်တို့ဒီ Sunday Zoom မှာသင်နေသလိုပဲဝရိယနဲ့တမာဒီနဲ့ဒါလေးကိုကျူနီလုပ်နေရင်ပဲဝရိယနဲ့တမာဒီကိုကျူနီလေးလုပ်နေတယ်ဆိုရင်ပဲ balance day ဖြစ်နေတယ်ဆိုရင်ဘာနဲ့ balance လောက်အောင်မှာတော့တတိနဲ့လောက်အောင်မှာလीတတိနဲ့လောက်အောဒင်ီမှနာဲ့လောက်အောင်ပါတတိနဲ့လောက်အောင်မှာတတိကအများအတန်းလိုနေတာဟိုနေ့ကမမတန်ဆွေးနွေးတယ်တတိအကြောင်းလေးတွေတတိကအများအတန်းထည့်နေရတာအဲ့တော့ဒါလေးတွေဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ဟိုအိန္ဒိယညှိပါပြီညှိပြီဆိုတဲ့ဟအုတ်တကွဲ့က်ပလါည်းတကယ်ကိုပဲတာမညလက္ခဏာတွေကိုတွေ့ကြရတာပါဒါကြောင့်မို့ဟုတ်ကဲ့ဟိုဒီတိုင်းပဲဆက်အားထုတ်ပါဒီအချိန်ဒီပကောင်းါလေးတွေကယထာဘုဒ္ဓဉာဏ်ဆိုတော့ကောင်းကောင်းဖြစ်ရင်ဆိုင်ပဲသွားကြင်လေနာမမမမီလားဆိုင်ရယထာဘုဒ္ဓဉာဏ်ယထာဘုဒ္ဓရရင်နဲ့တို့တွေပဲဆက်သွားမယ်တဲ့အဲအဲ့လိုပြောရလीမမီလားမမီမမမီကျွန်တော်ပြောမယ်အဲ့တော့ဟိုမိုးကဆရာတော်ဘုရားကြီးကပြောတယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဖြစ်ပြမြင်နေဆိုတာကယထာဘုဒ္ဓဉာဏ်လို့ပြောတာโอဖเคြစ်ပပြါမုံနေဆိုတာကကျွန်တော်တို့နိဗ္ဗာန်ဉာဏ်သွားမယ်လို့ပြောတာအဲ့อတော့ဆရာကြီးကวาပเြมောเลยဆိုတော့ยัตราพุทธญาณดีซันเดย์ซ้องบัวเมษวยดิอมายี้ตื่นนี่บีเด้ดีญาณมาอมายี้ดีเลเวลมาชื่อนี่บีเด้ไม่ชื่อได้ตัวโกตัดไหนสวดขอเด้ยอกอ่องขอเด้นอกซ้องบัวปิดลงชื่อโฟนนัมเบอร์ไปบีเดียวชื่อเปียวเด้อะแล้วกูจะเอาไขเน่เนาะไอ้ดอโอเคป่าวเอออาชีกัญญาณยอกอ่องตื่นบียัตราพุทธยอกอ่องตั้วปิดลงชื่อไปเสร็จตามเลยนิพพานจารย์เสร็จตามเลยไม่จริงจังเนี่ยจอมเลยโอเคอ่ะตั้วพูดได้บาลุมเลยเลขชื่อไดเสร็จลงไม่จริงจังแค่ลูกฮไอะ้เลขชื่อชื่อนี่ได้อาชีนี้โหไอ้ไดไม่เสร็จลงไม่เหมียวเนี่ยบาตะคู่โอมาเคไม่ชาเนี่ยบาตะคู่มาไม่ตโอ้วยเคเนี่ยดีไดไม่เสร็จลงไหมเนาะมามาโอเคปโอ่ะเคเจซุอายิติมาดีเลแลย้วสคารัุบอายิขอบาเลเจยสุติมาเลยโอเคป่ะเสียอุตส่าห์นานเรียนเจสุติมาเลยเสียเนี่ยเสียมาเลยอารมณ์เจสุติมาเลยฮะโอเคมีปม่ะาเสียมูเมสูร็จเตจู้งงกันมาเสียเสร็จจโูองเคกันปม่าะเนาะดีได้เสร็จจูซามามาส่งมันนี่ยจาูโอซเคาป่ะมาโอเคมาสป่่งะมันเสนีี่ยจโูอเคซาโอเคป่ะลันโซไม่ยอกและไม่เหมี่ยวบาเรนอกก็ตอกชอกตัวมาเด้เนาะไอ้เราอะเสร็จจูซามาเว้ยไอ้ไดมเนาะเจ้าลันโซไม่ยอกเต้แกญาติหมู่หมู่เต้สนิทว่าเสียเนี่ยแต่ว่าเสียเสียมาเนี่ยอารมณ์ธรรมะไม่ซึมอารมณ์มีเวลาชี้ตองญาติมาใช่จังหวะทีนี้ชอบเทจําเนี่ยผิดเปลี่ยนเลยตะคูจังหวะด้วยจงจาเนี่ยมีเนี่ยพยาสิจังหวะมาราชิงเนี่ยโอ้เสียเสียมาเนี่ยปลุกเปลี่ยนไปจ้าป่ะลูกอือโอ้ต้องสู้ขึ้นมาเลยโอ้จังหวะทีนี้ซาบีโอ้เสียอีทาไปแล้วซาบีทายไล่ได้ป่ะทายไล่ได้อาคามาโอ้
ပုံမှန်ဆိုလို့ရှိရင်ကျွန်မ one byte တော့၎င်းထိုင်နေ TV အဲ့တော့၎င်းဟိုဝင်လေထွက်လေတော့၎င်းဟိုမှတ်စာပြီးမှတ်ပြီးတမာတိထူထောင်လေးရှိပါတယ်ဒါပေမဲ့ဒီနေ့ကစိတ်ကအေးအေးလေးထားနေထိုင်လိုက်တာနဲ့ရှူနေကြနေရာတွေမှာမတွေ့ပဲနဲ့နဖူးပြင်มาတင်းပြီးတော့အေးနေတဲ့သဘောအဲ့သဘောလေးစာပြီးတွေ့လိုက်တယ်တော့ထင်ရှားပြီးတော့အဲ့နေရာလေးပဲတည်ပြီးနေလိုက်ပါနဲ့တည်ပြီးနေလိုက်တယ်ပေါ့တည်အဲ့တည်နေတဲ့ခါကြတော့အဲ့နေရာနေပြီးတော့ခဏနေရောဟိုသူကဟိုအတန်တော့မပါဘူးပေါ့နော်ဟိုတဘောပေါ့အောင်လို့ဒါပေမဲ့တော့ပြောပြရစေဒုတ်နဲ့အဲ့လိုမျိုးဟိုအိုင်နဖူးနာမှာလာပြီးတော့လှုပ်တာပေါ့ဒုတ်ပဒံမမန်လေးနဲ့အဲ့လိုလေးလှုပ်တာတွေ့တယ်အတန်တော့မပါပါဘူးရှင်ဟိုအဲ့တော့အဲ့လှုပ်တာလေးတိတယ်ပေါ့လှုပ်တဲ့သဘောလေးကိုတိတယ်တိနေရင်ကြည့်နေတယ်အော်လှုပ်တဲ့သဘောလေးပါလားအဲ့ဒါလေးကြည့်နေတယ်ကြည့်နေဆိုတာကြည့်နေပြီးတဲ့ခါကျကျွန်မဘာဖြစ်သွားလဲဆိုအဲ့ဒီမှာဆူဆန်းတာဟုတ်ပဲကျွန်မဆူဆိုက်တဲ့သဘောရောက်သွားတယ်အဲ့ဒီမှာနှစ်ချက်တော့နည်းနည်းဆူဆိုက်သွားတယ်အဲ့လှုပ်သဘောလေးသွားပြီးတော့ကြည့်လိုက်တယ်အဲ့နှစ်ချက်ကြည့်လိုက်တဲ့အချက်မှာဒုတိယတစ်ခေါက်မှာဘာကြားလဲဆိုတော့ပထမတစ်ခေါက်လည်းတွေ့တယ်ဆူဆိုက်လိုက်တဲ့အခါဘာတွေ့လဲဆိုတော့ဟိုအဲ့လှုပ်သဘောအပြင်ကိုဟိုအချောင်းအမြောင်းနေမဲမဲကြီးအဲ့လိုဖတ်ဖတ်ဖတ်ဆိုအဲ့လိုမျိုးလေးသဘောလေးကိုနောက်မှတွေ့လိုက်ရတယ်ပုံရိပ်ပုံရိပ်ပေါ့အဲ့လိုအဲ့ဒုတိယတစ်ခေါက်တွေ့လိုက်တဲ့အချိန်မှာဆရာကြီးအငဲပြောတယ်မှတ်ထားတယ်အာပေါ်လာတယ်ဆရာဘာပြောလဲဆိုတော့ပုံတံတန်အချောင်းမြောင်းအေးရောင်လေးသွားပြီးတော့မှတ်လို့ရှိညံမဖြစ်ဘူးတဲ့အဲ့လိုပြောတော့အဲ့ဒါလေးကိုတတိရလိုက်တယ်ခါကျတော့အဲ့ဒါမှတ်နေရနေပြီးတော့ဟိုအဲ့ဒါလေးကိုတတိရပြီးတော့စိတ်ကိုလည်းပြောင်းလိုက်တယ်စိတ်ကိုအတက်နိုင်ဆုံးပြန်ပြီးတော့အေးအေးလေးပြန်ထားလိုက်တယ်ညင်ညင်အေးအေးလေးပြောင်းထားလိုက်တယ်အဲ့လိုပြောင်းသွားခြင်းကလည်းသိမကြပါဘူးခဏလေးစိတ်တွေအဲ့လိုပြန်ပြီးတော့အေးအေးညီညီထားလိုက်တယ်ထားလိုက်ပြီးတော့ဟိုနေဘူးထဲမှာပွင့်နေတဲ့ပန်းလေးပွင့်ဟိုတစ်ပင်ရိတ်ကနေပြီးတော့အေးအေးဆေးဆေးလေးထိုင်ကြည့်မယ်ဆိုတဲ့ပုံစံမျိုးလေးစိတ်ထဲမှာဖြစ်သွားတယ်အဲ့လိုမျိုးထိုင်ကြည့်မယ်ဆိုအဲ့လိုမျိုးလေးတတိလေးထားပြီးတော့အဲ့လောက်တာလေးဆက်ပြီးကြည့်လိုက်ပါတယ်ကျွန်မနောက်ထပ်တတိယတစ်ချက်ကလမ်းကြည့်လိုက်လို့ရှိရင်ကျွန်မအဲ့ပုံရိပ်ထဲမှာညောပြီးတော့ကျွန်မတမထစီရောက်သွားမယ်လို့ကျွန်မထင်ပါတယ်ရှင့်ဟုတ်အဲ့ဒီအချိန်မှာဟိုအဲ့ဒီလောက်တဘောလေးပဲကျွန်မဆက်ပြီးကြည့်ဖြစ်ပါတယ်လောက်တဘောလေးကဟိုကြည့်နေကြည့်နေတယ်သူကဟိုကြမ်းကြမ်းတမ်းတမ်းလေးဖြစ်ပါတယ်အဲ့ဒါကိုလည်းသိနေတယ်နောက်ပြီးတော့လောက်တဘောလေးကဒီတနေရာလည်းမဟုတ်ဘူးခဏနေလိုက်ပြီးတော့တခါဒီခေါင်းဒီဘက်ရောက်လိုက်ဒီဘက်ရောက်လိုက်အဲ့လိုခေါင်းထဲမှာခုနဖြစ်လိုက်ဒီနဖြစ်လိုက်အဲ့လိုမျိုးလေးကိုလှုပ်အဲ့လိုမျိုးနေရအနံ့တော့တစ်ခုပြီးတစ်ခုလှုပ်ပါတယ်တခါတလေမှာဆိုအကုန်လုံးလှုပ်နေတယ်လို့မျိုးနေရအနံ့ချိန်မှအဲ့လိုမျိုးခေါင်းလေးလှုပ်တရားလေးလှုပ်အမျိုးမျိုးဆုံးလှုပ်နေတယ်လို့မျိုးလေးတရားပါတယ်အဲ့လိုအချိန်ကျတော့အကုန်လုံးတော့ကျွန်မလည်းမသိနိုင်ပါဘူးဟိုအာရုံတစ်ခုထဲမှာပဲဒီသဘောလေးနဲ့ပဲတည်တယ်တည်အဲ့လိုလှုပ်သဘောလေးတည်အဲ့လိုမျိုးလေးနဲ့တကယ်တော့နေပါတယ်နေပြီးတဲ့ခါကျအဲ့လောက်များပြားနေတဲ့ဟိုလှုပ်သဘောလေးကိုလိုက်ပြီးတည်နေရတယ်စိတ်ကိုလည်းတွေ့တယ်ဒါလေးကိုအကုန်လိုက်ပြီးတော့တည်နေရတယ်ပေါ့အဲ့လိုမျိုးဆိုတည်နေတဲ့စိတ်ကလေးကိုလည်းတွေ့တယ်ဒီသဘောလေးကလည်းရုပ်သဘောလေးကလည်းအဲ့လိုခုနားဖြစ်လိုက်ဒီနားဖြစ်လိုက်ခုနားဖြစ်ဒီနားဖြစ်ကိုယ်သဘောလည်းမဟုတ်ပဲနဲ့သူ့ဘာနဲ့သူဖြစ်ပြက်နေတယ်ပေါ့အဲ့လိုမျိုးစိတ်ထဲမှာဖြစ်ပါတယ်အဲ့ဒီအချိန်မှာခန္ဓာကိုယ်ကမဟုတ်ပဲနဲ့ပြင်ပကအတန်တစ်ခုအတန်တစ်ခုပါလေကြာစိတ်ကလည်းဖြစ်သွားတယ်အဲ့ဒါလည်းစိတ်ကလည်းတိလိုက်တာပဲဆိုတော့အော်ဒီစိတ်ကလည်းဟိုအာမနေဘူးဟိုကလည်းတိတိကလည်းတိအဲ့လိုမျိုးလေး
ကိုစိတ်ကိုလည်းဖြစ်သွားပါတယ်အဲ့လိုလည်းဖြစ်သွားတယ်အဲ့ဒါလေးနည်းနည်းကြည့်ပြီးတဲ့ခါကျတော့သူကအဲ့ဒီလှုပ်တာလေးကလည်းဟိုမြန်တယ်ပေါ့တူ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 နဲ့အဲ့လိုမျိုးလေးလုံပြီးတဲ့ခါကျတော့ဟိုအဲ့လိုမျိုးကြည့်တော့တခါတည်းကသူကခေါင်းထဲမှာမဟုတ်ဘဲနဲ့ဟိုလက်ထိတ်တို့ဟိုတခြားတနေရာတို့အဲ့လိုမျိုးမှာအချက်အချက်လုတ်သွားတာကိုလည်းတွေ့ရပါတယ်။အဲဆိုခန္ဓာကြီးကတနေရာလည်းမဟုတ်ဘူး။နေရာကိုနေရာရောဒီနေရာကိုတူတကောတူအပေါ်လေးဆောင်းနေပါလား။ကိုလည်းမပါဘူးနဲ့စိတ်ကလည်းလုံးတမအကုန်လိုက်တည်နေတယ်ပေါ့။အဲ့လိုမျိုးလေးမှတ်တရပါတယ်။နောက်ပြီးတော့အဲနည်းနည်းဟိုပြီးခါနေကြတော့အဲ့ဒီလုံးတဘောလေးတွေကဒီတော့တုံနဲ့အဲ့လိုမြန်မြန်လုတ်အဲ့ဒီလုတ်တဘောလေးကိုကြည့်နေတည်နေတည်နေနဲ့အဲ့ဒီလုတ်တဘောလေးကတဖြည်းဖြည်းနဲ့နေသွားတာတွေ့ရပါတယ်ဟိုတော့နည်းနည်းနေသွားပြီးတော့ခါနောက်ခါကျကြာမှတလုတ်ကြာမှတလုတ်အဲ့လိုမျိုးဖြစ်သွားတယ်အာတကယ်တော့ရှူတာမလားမလားဆိုတာဟိုပြောပြပေးပါရှင်ဆက်ဆက်โอเคဆွေးနွေးပေးပါမယ်အဲ့တော့ကျွန်တော်တို့ဘာသာတွေ့လဲဆိုရင်မမှုမှုသိရဲ့ဟိုဝရိယနဲ့တမာရီချိန်တဲ့အခါမှာပါဠိလေးတစ်ခုရှိတယ်ဒါလေးတွေကနောက်ရက်တွေမှာစုဏ္ဏနာလေးသင်မယ်ဒါပေမဲ့လည်းကျွန်တော်ဒါလေးပြောမယ်ဘလဝတမာရီပေါ့ဘလဝတမာရီဘလဝဆိုတာများတာပေါ့เนาะဘလဝတမာရီပြည့်မန္တတဝရိယတဲ့ဝရိယဘက်ကရှော့စင်သွားဒါကိုကိုကမသိတော့ဘာတွေဖြစ်လာတော့ဆိုရင်နောက်တော့အဲ့ဒီရဲ့အကျိုးတရားကဖះပေးတယ်အိန္ဒြေညှိတယ်တဲ့မှာဘလဝတမာတိဖြစ်တယ်မန္တတဝရိယအာရော့သွားပြီဆိုလို့ရှိရင်ဥဒ္ဒေသကုတ်ကုဆာဖြစ်နိုင်တယ်ဥဒ္ဒေသကုတ်ကုဆာဆိုတာအကျန်တန်းအဲဥဒ္ဒေသကုတ်ကုဆာဖြစ်တယ်ဆိုတော့စုလေအစနာတေချာလေးရှင်းသွားတယ်မမှုမှုသိန်းကဒီနေရာလေးမှာကျွန်တော်အကြံပြုကျင်တာကတော့ဟိုဝရိယတွေလွန်လာလဲတွေ့နေရတယ်ဝရိယတွေလွန်ပြီးတော့တမာတိတွေပြန်လွန်သွားတာကိုလည်းတွေ့နေရတယ်ဒုမူသိန်းရဲ့ဆွေးနွေးချက်ပါလीအဲ့လိုမျိုးလေးတွေတွေ့နေရတယ်ပတ်သက်ရင်ကျွန်တော်တို့တွေအဲ့အချိန်လေးမှာတိနေတယ်တိနေတယ်တိနေတယ်ဆိုတဲ့စကားကစောပိုင်းနဖူးပြင်ကနေစပြီးတော့နောက်ပိုင်းရှေဆွေးနွေးသွားတဲ့ဒီပါနေတယ်เนาะအဲ့တော့မြတ်စိမ်းတော်ဆရာတော်ဘုရားကြီးနဲ့ဆရာဦးတစ်လွင်နဲ့ပြောတဲ့တည်းမှာပါတယ်အတိကများနေတယ်ဆိုလို့ရှိရင်လေကိုကမတိမတာပဲနဲ့ဘယ်ပါရောက်နေတော့ဆိုရင်စင်ကျင်တဲ့ဘက်ကိုအများကြီးရောက်သွားပြီးတော့ကျွန်တော်တို့တွေကအဲ့ချိန်မှာကမ္မထမ်းဖြစ်မနေတတ်ဘူးပါအဲအဲ့လိုမျိုးလေဒါလေးရတယ်အရင်စိတ်ဝင်စားစရာကောင်းတယ်ကျွန်တော်တို့ကအတိတ်တစ်ခုပဲလိုက်မယ်ဆိုလို့ရှိရင်မဟုတ်ဘူးအဲ့အချိန်မှာကျွန်တော်တို့ကထိုက်တန်တဲ့တမာတိနဲ့ဥပ္ပခာအချိန်လေးကိုကောင်းရအောင်အတိတ်တစ်ခုလိုက်လို့ရတယ်အဲ့လိုမဟုတ်သေးတဲ့အချိန်မှာအင်တရီတွေမညီသေးတဲ့အချိန်မှာဒီပညာလည်းမဖြစ်သေးတဲ့အချိန်မှာအတိတ်တစ်ခုလိုက်လို့မရအောင်အဲ့တော့ဒီနေ့ကျွန်တော်တို့ကောင်းစဉ်တင်ထားတဲ့တတိမှာဉာဏ်ပေါင်းစမ်းမှဆိုတာနဲ့ပတ်သက်ရင်ဒီနေ့မမှုမှုသိကိုယ်တိုင်ဆွေးနွေးသွားတဲ့စကလုံးလေးတွေကို YouTube ကနေပဲဖြစ်ဖြစ်တလုံးချင်းလေးပြန်နှာထောင်ပါကျွန်တော်ဆွေးနွေးသွားတာလေးကိုလည်းတလုံးချင်းလေးပြန်နှာထောင်ပါဘာပါနေလဲဆိုရင်အတိတွေတိနေတာတွေများနေတယ်နောက်ပြီးတော့တမာတိရဲ့လမ်းလျှော်သွားတာလေးရှိတယ်ဝရိယကြောင့်ဒီဘက်ကနေပြီးတော့ကောတစ္စာဆိုတာလေးတွေဝင်လာကိုလည်းတတ်တွေ့နေရတယ်ဒါလေးတွေကတော်တော်လေးကိုဆရာဦးတစ်လင်ပြောသလိုပဲဘယ်ပေါ်သွားရမလဲဆိုရင်တနေရာထဲမှာစိုက်မဲ့အစားအာယုံတစ်ခုနောက်ကိုလိုက်နေမဲ့အစားကိုယ့်ရဲ့စိတ်တွေကိုရှော့ချလိုက်နော်ကိုယ့်ရဲ့စိတ်ကလေးတွေနည်းနည်းလေးတတိလေးနဲ့ရှော့တတိလေးနဲ့ရှော့ရှော့ရှော့ဘာလုပ်မလဲဆိုရင်တစ်ကိုယ်လုံးလေးကိုအာယုံပြိုင်လိုက်တော့ဘုံမူသိန်းကိုတို့မှတ်မိတယ်စတော့နေရဖောက်ပွေသမားဘုံမူကအဲ့ကနေပြီးတော့မှထိုင်နေထိတယ်တိတယ်နဲ့မူမူဒီပေါ်ဆင့်တက်လာတယ်
အဲ့ကနေမှနှာသီးဝါးရေလည်းမှတ်လာနိုင်တယ်ဒီလိုလေးတွေတစ်ခုမှတ်လာနိုင်တယ်ဆိုတာတိုးတက်လာတာတိုးတက်လာရင်ကနေအာယုံဒီနေ့ဝိပဿနာရဲ့အရှုခံအာယုံဘာလဲလို့အရှိခံကိုပိုင်ပိုင်နိုင်နိုင်သိနေတယ်အဲ့ပေါ်မှာမုံမှုသိန်းကိုတာရုခေါ်တယ်ဒါပေမဲ့ဒီအာယုံပေါ်မှာတတိနဲ့ဉာဏ်ဖြစ်အောင်သွားဖို့ဟာကမြမမှာဒီပေါ်မှာနည်းနည်းလေးလိုတယ်အဲ့အပိုင်းလေးကိုတေချာလေးစူးစမ်းမယ်စူးစမ်းဖို့အတွက် practical point လေးတွေလွဲနေတယ်အဲ့တော့ဗာလေးလွဲတော့ဆိုရင်တို့တွေရှုံကြည့်ရမယ့်နေရာမှာရှုံမကြည့်ဘူးအာယုံတစ်ခုတည်းပေါ်မှာလိုက်ပြီးတစိုက်စိုက်သွားနေတယ်ဒီလိုအရှင်နေကောင်းလေးတွေဟာဒီလိုအရှင်နေလေးတွေဟာအရှင်နေကောင်းတစ်ခုပေါ်ရောက်ဖို့အတွက်လမ်းမရောက်ဘူးဉာဏ်ဆိုတဲ့လမ်းပေါ်ရောက်ဖို့မဖြစ်နိုင်ဘူးအဲအကြောင်းမို့လို့မင်းမဘာလုပ်လဲ technique တွေအများကြီးရှိတယ်မမရည်နိုင်တို့မမတန့်တို့ဒေါ်ရိုက်ခိုင်တို့စင်စင်တို့အများကြီးဆွေးနွေးပေးနေတယ်အများကြီးဆွေးနွေးပေးနေတယ်မှာဘာတွေပါတော့ဆိုရင်အာယုံတစ်ခုပေါ်မှာတိကာများတိဖို့လို့သူ့သဘောလေးကိုသူ့သဘောပါလားလို့ဆိုပြီးတော့ကျွန်တော်တို့ရဲ့စိတ်ကလေးတွေကို relax လုပ်ပေးနိုင်ဖို့ဒါလေးတွေအများကြီးလိုတယ်ဒါလေးတွေကိုဟိုဒီ practical point လေးတွေကိုနည်းနည်းလေးအေးမူမူကအဲ့ပဲလေးကိုနည်းနည်းလေးစိတ်ကလေးကိုစိတ်ကလေးကိုချော့ချော့ပေးပါချော့ချော့ပေးပါဟုတ်ကဲ့အစောနပြောသွားတဲ့ဇာတ်ကားလေးမှာတစ်လုံးကျွန်တော်ကဟိုပြောမယ်အာယုံနေအာယုံကိုအာယုံအစစ်မှဝိပဿနာရဲ့အာယုံအစစ်မှဆိုတာသိနေပြီပြီးသက်တော့ဒီကိုဖြစ်နေတဲ့ဟာလေးတွေရဲ့အာယုံထင်ရှားလွန်းတဲ့အတွက်ဒီထင်ရှားတဲ့ပုံမှာဒါလေးတွေအကုန်လုံးကိုလိုက်ပြီးတော့ကို notin လုပ်နေတာလေးတွေကိုလည်းနောက်ကပြန်သိပေးနေတယ်ဆိုတဲ့ဟာလေးတွေကိုလည်းမှုမှုပြောတယ်ဟုတ်တယ်ဆရာကြီးပြောတယ်အာယုံထင်ရှားရင်လေစိတ်ကိုတွေ့နိုင်တယ်ဆိုတာစိတ်ကိုတွေ့သွားတာတော့ဖြစ်နိုင်တယ်လို့ကျွန်တော်သုံးသပ်ပါတယ်။ဒါပေမဲ့အနုပတ္တနာဖြစ်ဖို့ကတော့မူမှုမှာစ조사ရပါအောင်ပဲ။အဲ့ဒါဆိုရင်ဒီစိတ်ကိုတွေ့သွားတယ်ဉာဏ်ဖြစ်ပြီးတော့မှစိတ်ကိုတွေ့တာနဲ့အရသာချင်းမတူဘူး၊ခံစားချက်ချင်းမတူဘူး။ဒါလေးတွေကိုမူမှုကိုယ်တိုင်ကိုကြားသိမှာပါနော်။အဲ့ဒါကြောင့်မို့လို့ဒီနေ့မလုပ်မလဲမူမှုကတရားအထုတ်တဲ့အခါမှာနေစိတ်ကလေးတွေကိုပြန်ပြန်ပြင်ပေးပါကိုယ်စိတ်ကလေးကဘာဖြစ်နေလဲပြန်ပြန်ပြင်ပေးပါဘလောက်တင်းနေလဲ relax လုပ်ပါစောင့်ကြည့်ပါ relax လုပ်ပါစောင့်ကြည့်ပါမတွေ့ရင်မရှုနဲ့ဒီတိုင်းမစောင့်ကြည့်နေလို့ပဲသွားရမယ်เนาะအတိုင်းလေးပဲလုပ်ပေးပါသာဓုအများကြီးခေါ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ဆရာတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ပါမနေ့ပြန်လဲကျွန်တော်တို့ဇနီးဝိုင်းလေးကဆက်လက်ပြီးတော့စုနန္ဒာပဲဆက်ပြီးဆွေးနွေးသွားပါလိမ့်မယ်ဓမ္မမိတ်ဆွေများဒီနေ့ဆွေးနွေးသားတဲ့ပုံမှာလည်းမိမိတို့ဆွေးနွေးလိုတာလေးရှင်နှုတ်ထုတ်ထားပါမနေ့ပြန်မှာကျွန်တော်တို့ဖိတ်ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့လည်းဆယ်နာရီတော်တော်ကြော်ဝါးပြီဆိုတော့မမမြင့်ခင်ဗျာအမျှဝေစီစဉ်နေကျင်းပါပေးပါဦးတဲ့ပါကိုတန်နိုင်ညောင်းဝိပဒနာတည်းအထောက်အားတရားဆွေးနွေးပြီးရတော့ကုသိုလ်အဆုစုတွေကိုအမျှပေးပေးကြပါမယ်ကိုပြပြညပါကကိုဒီပါဆရာမျိုးသားဟာနေကိုဆက်ချက်ဒီဆောင်နကစာရီဒီတညလုံးစုံဘုံ37ဒီတညဝီနီယာတို့ရကြပါစေဒီငါဝီဒီညထွေသာသူသူတော်မူကြပါဘူးသာဓုသာဓုသာဥတ္တမြတ်မြတ်မြတ်ယူတော်မူကြပါဘုံတော်သာဓုသာဓုသာဓုဥတ္တမြတ်မြတ်မြတ်ယူတော်မူကြပါဘုံသာဓုသာဓုမမေဆွေမမမများအားလုံးကိုကျမ်းမှာစိတ်ချမ်းသာ၍တို့ရဆန္ဒများဤဝါကြပါစေ